ဆိုဒီ tutorial မှာကကျွန်တော်တို့အိမ်မှာရှိတဲ့ပစ္စည်းတွေနဲ့ပဲအပြင်ထွက်เสียမလို့ပဲနဲ့ဘယ်လိုမျိုးတပ်ပုံရိုက်လို့ရလဲဆိုတာကိုပြပေးသွားမှာဖြစ်ပါတယ်။ရှင်းရှင်းပြောရင် macro photography ရိုက်မှာပါเนาะ။ဆိုတော့ဟိုကျွန်တော်တို့ဒီအခုဒီ video ထဲမှာသုံးရမယ့် setup တွေကတော့ကိုယ့်ရဲ့ monitor ပေါ့เนาะ။ monitor ကတော့ကြီးလေကောင်းလေပေါ့။monitor ကြီးကြီးမရှိရင်လေ TV နဲ့ဆိုလဲရပါတယ်ဆို TV တခုလိုတယ်ပေါ့เนาะပြီးွားရင် TV တစ်လုံး monitor တစ်လုံးဘယ်ဟာဖြစ်ဖြစ်ရတယ်ပေါ့เนาะနောက်တစ်ခုကကိုရိုက်မဲ့အရိုက်ခံမဲ့ပစ္စည်းပေါ့เนาะဥပမာဒီ tutorial ထဲမှာဆိုရင်ဒီပန်းပွင့်လေးပေါ့เนาะဒီပန်းပွင့်လေးကိုကျွန်တော် macro ရိုက်มาဖြစ်ပါတယ်ဆိုရိုက်တာကတော့မက်ခရိုရိုက်တယ်ဆိုမှတော့မက်ခရိုလန်းစ်နဲ့ရိုက်တာကတော့အကောင်းဆုံးပဲဖြစ်ပါတယ်။အာကျွန်တော်အခုသုံးမဲ့မက်ခရိုလန်းစ်ကတော့ဒါလေးပဲဖြစ်ပါတယ်။ Sigma 105မက်ခရိုလန်းစ်လေးပဲဖြစ်ပါတယ်။ဆိုဟိုမက်ခရိုလန်းစ်ဖြည့်ရင်ရပြီပေါ့နော်။ဆိုဟိုဘယ်တစ်စိတ်မက်ခရိုလန်းစ်ဖြည့်ရမယ်လို့တော့မရှိပါဘူး။အဓိကတော့ကိုကမက်ခရိုလန်းစ်နဲ့ရိုက်မယ်ဆိုရင်ကိုရဲ့လက်ကငြိမ်ဖို့ကတော့အဓိကအရေးကြီးတာပေါ့နော်အာပြီးတော့ဒီမက်ခရိုလန်းစ်နဲ့တွဲမဲ့ကင်မရာဘော်ဒီကတော့ Sony A9 ပဲဖြစ်ပါတယ်ကျွန်တော် Sony A9 နဲ့ရိုက်မှာပါဟို A7R4 တို့ဘာလို့လိုမျိုးနဲ့ရိုက်လဲရပါတယ်ဒါပေမဲ့ resolution အဲ့လောက်အကြီးမလိုအပ်ပါဘူးအဲ့တော့ကျွန်တော်ဒီ 24 megapixel ရှိတဲ့ A9 နဲ့မက်ခရိုလန်းစ်နဲ့ဒီပန်းပွင့်လေးကိုရိုက်มาဖြစ်ပါတယ်ဆိုတော့တခြား accessory တွေဘာတွေသုံးမလဲပေါ့เนาะတခြား accessory ကတော့ဒီဟာလေးပဲဖြစ်ပါတယ်ဒီ Aperture MC Mi လေးပါဆိုတော့ Aperture MC Mi ကိုဘာလို့သုံးလဲဆိုတော့ကျွန်တော်ရိုက်မဲ့ background ကတော့ဒီ background ပေါ့เนาะဆိုတော့ဒီ background เนี่ยကျွန်တော်ကအနောက်မှာခံပြီးတော့ဒီပန်းပွင့်လေးကိုရိုက်มาဆိုတော့ background မှာငကိုတည်းကအနောက်ကနေထိုးနေတဲ့ flare လေးတွေရှိရပါတော့။အဲ့ flare လေးတွေကိုကျွန်တော်ကဒီ MC LED မီလေးနဲ့အနောက်ကနေပြီးတော့ဟိုသူ့ရဲ့နေအရောင်သူ့ရဲ့ environment ambience အရောင်နဲ့လိုက်ပြီးတော့ပန်းကို against ထိုးပြီးတော့ကျွန်တော်ကရိုက်မှာပါတော့။ဆိုတော့ရိုက်တဲ့အခါကျရင်လည်းအဲ့လိုမျိုးတနေရာတဲ့တစ်မျိုးတည်းမရိုက်နဲ့ပါတော့။အဲ့လိုဟို lighting ဝေးဝေးထားပြီးရိုက်တာ lighting ကိုကပ်ပြီးရိုက်တာပြီးတော့ပန်းကို background နဲ့ကပ်ပြီးရိုက်တာပန်းကို background နဲ့ခွာပြီးရိုက်တာအဲ့လိုမျိုးတွေ option မျိုးစုံလောက်ပါလို့ရတယ်ပေါ့နော်ဆိုတော့ပြီးွားရင်တော့ကျွန်တော်ကဒီပုံလေးကို iPad ထဲမှာပဲကျွန်တော် color edit လုပ်ပြီးတော့ effect လေးတွေထည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံးရိုက်ကြည့်ပါမယ်ခင်ဗျာဆိုတော့ခုနရိုက်ထားတဲ့ပုံလေးကို mobile layer နဲ့မှာကျွန်တော်ထည့်လိုက်ပါပြီ။ပြီးွားတဲ့ခါကျရင်ကျွန်တော်က color correction အရင်လုပ်မှာဖြစ်ပါတယ်။ဆိုတော့ဒီမှာ Adobe color တဲ့ deep တဲ့ artistic တဲ့
ตัวเอ color profile ว่าสิจันทร์ดาริโอตัววิมัติว่าอู้กว่ากูเมนูเฉยมาพี่บาร์เลยสรุป color grading ว่าเนาะ grading มันตัววิโรจันทร์ยังส่งมิดตรงยังเฉยมาพี่บาร์เลยแล้วก็นิยมลีเนี่ยดูเอาว่าเนาะเป็น highlight กูจันทร์เฉยมาพี่บาร์เลยลูวินเนสเนลีช็อตชาร์ลัยบลันดินจันโออะกงลงนี่รอยุบยาพี่รอไม่ลุบยารอบ่าวบ่าวซอจันโอเนี่ยตะชาไลรอโมบายทูทอเรียลวิดีโอเดมาเนี่ยจันโอบ้าจองดี2ซีเนี่ยลุบเดซอราโอជីพี่รอน้าเล่มเลยลุเทมมาเลยครับshadow บ่เนาะ shadow ဆိုတာ shadow ဝင်နေတဲ့နေရာလေးတွေကိုဘာយ៉ាងထည့်မလဲဘော over all over လေးပဲកောင်းတယ်ဗျ over လေးပဲဗောเนาะတော့ water မဟုတ်နည်းနည်းစိမ့်နေတယ်စိမ့်နေတယ်ခြိုက်ဘူး okay.balance luminance okay အဲ့ဒါပြီးွားတဲ့ခါကျရင်ကျွန်တော်က highlight တွေ shadow တွေကိုကစားမှာဖြစ်ပါတယ်ပြီးွားရင်တော့ color ထဲမှာ temperature ကိုနည်းနည်းကစားပါမယ်ဒါတော့ဘောနော်ဒါကြရင်တော့ဘာလို့နေရလဲဆိုတော့ပြီးရင်ပြပြပါမယ်။ Okay ဒီလောက်ရပြီဆိုရင်ကျွန်တော်ကဒီပုံကိုအာ flare ထည့်မယ်ပေါ့နော်။ flare ဘယ်လိုထည့်လဲဆိုတော့ Lightroom ထဲမှာဒီ selected edit ထဲမှာသွားပြီးတော့ဒီ plus sign လေးနှိပ်ပြီးတော့ brush လေးကိုယူလိုက်မယ်။ယူပြီးရင် brush ရဲ့ size ကိုနည်းနည်းလေးကြီးလိုက်မယ်ပေါ့နော်။နည်းနည်းမို့တော်တော်ကြီးလိုက်။ကြီးပြောရင် brush ကိုနည်းနည်း soft လေးလုပ်မယ်ပေါ့နော်။ပြောရခါကျရင်ကျွန်တော်ကဒီနားလေးမှာချေလိုက်မယ်ဒီနားလေးပေါ့ပြီးွားရင်ကျွန်တော်ကအဲ့ဒီဟာရဲ့ light ကိုတင်လိုက်မယ် highlight ကိုဆွဲချမယ်ပြီးရင် color ကိုအဝါလေးပြောင်းမယ်တတိထားမိလားမသိဘူး flare လေးဝင်လာပြီးဒီနားလေးပါနည်းချေလိုက် flare လေးပေါ့ဒီနားလေးပါနည်းနည်းလေးထိလို့ရသေးတယ်အဲ့ဒါတော့ဒီအောက်ကအပြင်မှာတော့ဆိုရင်ဒါအနောက်ကရေပေါ့နော်ရေဆိုတော့တကယ်တမ်းကကျွန်တော်တို့ရိုက်မယ်ဆိုရင် highlight ရှိတဲ့နေရာတွေအကုန်လုံးက flare ထိနေတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ okay ပေါ့ပြီးရင်ဒန်းနှိပ်မယ်ပြီးရင်ကျွန်တော်အနောက်ကအစင်းရောင်နဲ့တွက်လျှော့မယ်ပေါ့နော် color ကိုတွက်မယ် color mix ကိုတွက်မယ် green ကိုရွေးမယ်ပြီးရင် saturation နည်းနည်းလျှော့မယ်ပြီးရင် green ရဲ့ hue ကိုနည်းနည်းပြောင်းမယ်ပေါ့နော်very good okay before after before မှာတစ်ချက်ကြည့်ကြည့်လိုက်color correction မလုပ်ထားတော့ white balancer အမှားကြီးဖြစ်နေပါတော့ဆိုတော့ကျွန်တော်ကကိစ္စမရှိဘူးကျွန်တော် raw နဲ့ရိုက်ထားဆိုတော့ကျွန်တော်က raw ကိုကြိုက်တယ်လို့ပြန်ပြီးတော့ correction လုပ်လို့ရတယ်ပေါ့နော် okay flare လေးဝင်သွားပြီ okay ပါပြီပြီးရင်ကျွန်တော်ကအဲ့ဒါကို detail တွေသွားပြီးတော့ sharpening နည်းနည်းလုပ်မယ်ပေါ့နော်sharpening ကို 40% ရှိနေတာကိုထပ်ပြီးတော့ 50% လောက်လေစိတ်ထိမိမှလုံးမှနည်းနည်းလေး amount မှန်တော့ဘောတော့ okay ပြီးရင် noise reduction နည်းနည်းလုပ်မယ် color noise reduction ကိုလုပ်မယ်ကျွန်တော်ကဘာလို့ noise reduction လုပ်လဲဆိုတော့ဒီပုံကို gray နဲ့အဲ့လောက်မလိုချင်ဘူးဒီ lightroom ထဲမှာဘောနော်ပြီးမှထည့်ရင်လည်းထည့်မယ်ဘောဒါပေမဲ့သူ့ရဲ့ color noise ကြီးရောကျွန်တော်အရင်ဆုံးတတ်လက်လို့ရပါတယ်ဘာလို့ color noise ကကြတော့ရိုးရိုး noise နဲ့မတူပြသူက color တွေရောနေတဲ့နေရာတွေမှာကြမ်းကြမ်းကြီးဖြစ်နေမှာဆိုလို့အဲ့ဒီဟာကိုနည်းနည်း smooth လုပ်လိုက်တဲ့သဘောမျိုးပဲပေါ့နော်ပြီးရင် smooth ကို90လောက်တင်လိုက်ကြည့်ကြည့်မယ်နော် before ကြည့်နော်အခုဆိုရင်ဒါဘာမှမချင်ရသေးတဲ့ပုံမှာဆိုရင်နည်းနည်းလေးကြမ်းကြမ်းတန်းတန်းကြီးဖြစ်နေပေါ့နော်နည်းနည်းလေး smooth နည်းနည်းဖြစ်သွားတယ်ပေါ့ okay အဲ့ဆိုရင်ဒီပုံကိုကျွန်တော်တို့က
ဒီ level ထိကျွန်တော်ကြိုက်သွားပြီကြိုက်သွားပြီဆိုတော့ကျွန်တော်ကဒီပုံကို save လုပ်မယ်ပေါ့နော်ကျွန်တော် export လုပ်လိုက်မယ် export to camera raw ဒီပုံကို export လုပ်ပြီးွားရင်ကျွန်တော်တို့ကနောက်တစ်ဆင့်ပါလုပ်မလဲဆိုတော့အပေါ်ကနေပြီးတော့နည်းနည်းလေးဟို scratch တွေနည်းနည်းထည့်မယ်ပေါ့နော်အဲ့ဒါဘယ်မှာထည့်မလဲဆိုတော့ RNI Flint ထဲမှာထည့်မှာဖြစ်ပါတယ် RNI Flint ထဲမှာso RNI Flint ထဲမှာခုနရွေးထားတဲ့ခုနတော့ export ထုတ်ထားတဲ့ပုံကိုကျွန်တော်တို့ထည့်လိုက်ပြီဖြစ်ပါတယ်အဲထည့်ပြီးွားတဲ့ခါကျရင်အဲ့ဒီမှာကျွန်တော်က color တွေကို change ကြည့်လဲရတယ်ချက်ကြည့်ကြည့်လဲပေါ့နော်ကိုအကယ်လို့ခုန color correction လုပ်ထားတာကိုမကြိုက်ဘူးဆိုရင်တခြား color တွေလည်းအာထက်ထည့်လို့ရွေးလို့ရတယ်ပေါ့နော် negative instant တော့ instant နဲ့မှာပါရှိတယ် instant နဲ့မလိုက်ဘူးဆိုတော့negative တော့မယ်ဒါလေးမစိုးဘူးလားလို့เนาะအဲ့ဒါလေးပြီးွားရင်ကျွန်တော်ကအဲ့ဒီမှာမှပုံကို gray နည်းနည်းလေးထည့်မယ်15လောက်ပြီးွားရင်ဒီကောင်ကိုကျွန်တော်ပြောတယ် dust and scratch ပေါ့เนาะ dust တွေထည့်မှာဖြစ်ပါတယ်ကြည့်ကြည့်လိုက်ရင်အပေါ်မှာအဖြူဇက်လေးတွေပေါ်လာပါတယ်အဲ့ဒါအောင်မှာကျွန်တော်တို့က shuffle လုပ်လို့ရတယ် random လုပ်လို့ရတယ်ပေါ့နော်နည်းနည်းလေးပေါ့ okay ပြီးရင်ကျွန်တော်က vignette နည်းနည်းလေးထည့်လို့ရတယ်ပြီးရင် white banner ဆိုနည်းနည်းလေးတင့်လို့ white banner ဆိုနည်းနည်းလေးကစားလို့ရတယ် color တော့လို့ချိန်မှများပြီဆိုရင်ตัวเนี่ยดูမျက်လုံးอ่ะ train ဖြစ်ပြီးသားဖြစ်သွားမှာပေါ့เนาะ train ဆိုတာဟိုယထာကိုပြောတာမဟုတ်လေ့ကျင့်မှုရပြီးသားဖြစ်သွားမယ်လို့ပြောတာပါဒီလောက်ပဲပေါ့အဲဆိုရင်ကျွန်တော်ဒီပုံကို export ထုတ်လိုက်မယ် damn ဆိုတော့ဒါကတော့ကျွန်တော်တို့ใช้ပြီးတော့ထွက်လာတဲ့ရလာတဲ့ raw photo လေးကိုဒါ Adobe Lightroom Mobile ထဲမှာ color correct လုပ်တယ်ပြီးတော့ RNI film ထဲမှာ final touch up လေးလုပ်တယ်ပေါ့နော်ဆိုတော့တကယ်တမ်းဒီ process ကတော့ဒီကျွန်တော် video ပြတဲ့ duration လောက်ပဲရှိပါတယ်ဆိုတော့အိမ်မှာစမ်းတက်လို့ရပါတယ်ဆိုတော့ monitor လိုမယ်ဒါမဟုတ်ရင်monitor ကြီးကြီးမရှိရင် TV ပေါ့နော် TV ကတော့ဘယ် TV ပဲဖြစ်ဖြစ် monitor ထက်တော့ကြီးမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့အဲ့ဒါတွေအသုံးပြုမယ်ပြီးတော့ကျွန်တော်တို့ကသုံးတဲ့ background ပေါ်မူတည်ပြီးတော့မီးကိုအဲ့ဒီ background နဲ့လိုက်မဲ့ angle ကနေပြီးတော့မီးထိုးမယ်ထိုးပြီးတော့ကျွန်တော်တို့ရိုက်ပြီးတော့ဒီလိုလေးတွေလုပ်လို့ရပါတယ်အဲ့တော့ဒီ tutorial လေးကလည်းအားလုံးအတွက်အသုံးတည့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာအဲ့တော့အားလုံးပဲအဆောက်အအုံရကြီးဆက်ကြပါ Bye-bye.